အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေကိုရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစံကြီးကိုနားမစင်ခင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနေပြီးအားပေးသွားကြပါနောက်ထပ်မြတ်ဟောစံများအမြဲနားဆင်ဖို့အတွက်လည်းလိုက်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးစံစာနေကိုရဲ့တပတ်စာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ကြာသာပြည်သားသမီးများအတွက်ဆရာကြီးစံစာနေကိုရဲ့ဟောစံကြီးဖြစ်ပါတယ်ခင်ဗျာကြာသာပတိနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတွဲမှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေသုံးချပြီးတော့ဘဝတွတ်တဲ့မကူရနိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရလုပ်ငန်းရှိသူတွတ်တဲ့ဘဝရည်ရွယ်ချက်အောင်မြင်မယ်အကဲကဲအလုံးကြော်လွမ်းနိုင်မယ်ငွေကြေးကံကောင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်အရဝင်းနဲ့ဆက်ဆက်လုပ်ကင်မှုချိုးပေးမယ်စုပေါင်းတွဲဖက်လုပ်ငန်းချိုးပေးမယ်928ထောင်ကမြတ်တာလုံးစုံကောင်းတယ်အချင်းရဲ့မြတ်တာရဲ့အင်တော်ရေးအတွက်စီစဉ်ဆုံးဖြတ်မှုတွေဒီချိန်ဆောင်ရွက်ရန်အတွက်အခါကောင်းတဲ့ကာလဖြစ်တဲ့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကင်မှုတွေရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိမယ်ဆယ်နှစ်နေရလုံတိုင်းကြံစီတိုင်းအတိုင်းအစဉ်ပြေတဲ့ကံပေါ်မယ်23ရက်နေ့မှာရှင်ပြန်မှုတွေမှာအောင်မြင်မယ်ဘဝတိုးတက်မယ်ခေါင်းစည်းကောင်းချွတ်ပြရန်ကောင်းတယ်24ရက်နေ့ကရံများမယ်ပြန်ဆိုင်များမယ်25ရက်နေ့ကအရာရာရှင်ပြင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်ခေါင်းစည်းကောင်းချွတ်ပြရန်ကောင်းတယ်26ရက်နေ့ကရံတိုက်ခံနေတဲ့ရှင်ပြီးလောက်ရတတ်တယ်မတော်တဆညဖြစ်တတ်တယ်အရှိရကုန်တည်သွားစရာညဖြစ်တတ်တယ်29ရက်နေ့မှာငွေချေးကိစ္စပြောဆိုရအောင်မြင်မယ်လို့သမျှထွန်းပေါက်မယ်28ရက်နေ့မှာရံပတိပက်ကတွေနဲ့ထိတ်တိုက်တွေ့တယ်29ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အရေးတွေကိုအသုံးချပြီးလမ်းကြောင်းတင့်နဲ့တိုးတက်မှုရမယ်30ရက်နေ့ကတော့ရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းနဲ့တိုးတက်ခြင်းရှိမယ်31ရက်နေ့ကငွေကြေးလာဘဥစ္စာဒဏဖွံ့ဖြိုးမှုအဆင့်မြင့်မားခြင်းကိုကြုံတွေ့ရမယ်ကံကြမ္မာရှိပါတယ်ဇာတပတိနေ့ဗုဒ္ဓနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့သောကြနေ့မွေးသူများကြောင့်စေနောက်ရှေရှိမယ်369ကနန်းနေကျိုးပေးပါတယ်အပြာရောင်ညောင်ချက်သွေးရောင်တို့ကိုသုံးဆွဲပြီးလူရှိရာကိစ္စများလောက်ကန်အောင်မြင်မှုကိုရနိုင်ပါတယ်နေနီးပါးမှာရှိတဲ့ဘုန်းတော်ကြီးเจ้าမှာလက်ဖက်6လူဒါနာပြုပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဆရာကြီးစံသာမျိုးရဲ့ဟောစံကြီးဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့တော်တွင်မှာမေတ္တာရေးကံကောင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်မိသားစုနဲ့ပတ်သက်သောကောင်းခြင်းတိုးတက်ခြင်းသတင်းစကားကြုံမယ်စေရေးချမ်းသာခြင်းလိုရာပြည့်စုံခြင်းဘဝရည်ရွယ်ချက်အောင်မြင်ခြင်းနဲ့ရည်မှန်းထားသည့်တို့ကိုလက်တွေ့ဆောင်ရွက်အကျိုးပေးခြင်းတို့ကိုကြုံမယ်ကျမ်းမာရေးနှင်းငယ်ခြူကြလင်းကစားအနည်းမရှိဘူးဝေးကွာနေတဲ့သူတွေနဲ့ပြန်လည်ဆုံစည်းခြင်းအလုံးစည်းဝါတိုးတက်ခြင်းတို့ကိုကြုံတွေ့ရပါလိမ့်မယ်22ရက်နေ့မှာရာရာဆင်ပြေခြင်းကံကောင်းခြင်းကြုံမယ်23ရက်နေ့မှာခီးကံကောင်းမယ်လူမျိုးဝဲချိုးပေးမယ်ကောင်းစီကောင်းရှိုးပြည့်ရေပတန်ကောင်းတယ်24ရက်နေ့မှာငွေချေးလက်လာပါဥစ္စာဒဏဖွံ့ဖြိုးမှုကံရှိအရာရာဆင်ပြေမယ်25ရက်နေ့မှာမူလရည်မှန်းတာနဲ့လက်တွေ့ကွာဟာမယ်ဒါပေမဲ့လောရာဆန္ဒရှေ့တိုးလို့ကောင်းတယ်ကောင်းစီကောင်းရှိုးပြည့်ရေအကျိုးရှိတယ်26ရက်နေ့ကရန်ပတိပက္ခရီနဲ့ရှင်ပြီးမှရာရာဆင်ပြေမယ်အရှိရကုန်တည်သွားစရာနေရှိတတ်တယ်29ရက်နေ့မှာရပိုင်ခွင့်နေပြန်လဲတောင်းဆိုနိုင်တယ်28ရက်နေ့ကလက်ပွင့်ခြင်းကံပွင့်ခြင်းလူပြည့်စုံခြင်းကိုကြုံမယ်29ရက်နေ့မှာကိုယ်ကိစ္စတဲ့သူတစ်ပါးကိစ္စတွေဆောင်ရွက်ပြီးအောင်မြင်မယ်30ရက်နေ့မှာစေတနာဝေဒနာဖြစ်တတ်တယ်ရံများမယ်31ရက်နေ့မှာအခက်ခဲချမ်းမှတိုးတက်မှုရပြီးတော့အလိုဆန္ဒအားလုံးပြေဝအစဉ်ပြေခြင်းကိုကြုံမယ်တနင်္လာနေ့သောကြာနေ့အင်္ဂါနေ့ဝိသူတွေကောင်းကျိုးပေးတယ်ကြာသာပတိနေ့စနေနေ့ဝိသူများကြောင့်စိတ်အနှောင့်အယှက်ရှိမယ်369ကနန်းနေ့ကျိုးပေးတယ်အပြာရောင်ညောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်ပါတယ်အိမ်မှာရှိနေတဲ့
ညနေသုတ်ဘွားအဟောင်းတထဲကိုစွန့်ပြလိုက်ပါအညာကင်းပြီးကောင်းကျင့်ကံပေါ်ထွန်းလာပါခြေစွတ်တယ်ဘုရားအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများတို့ဆရာကြီးဆန်းဆန်းကြီးရဲ့ဟောတဲ့ညီပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ 2023年2月22日，东山第一年的冬至第一年，到这嘛，呀呀，新皮的，大家看的，交暖奶奶，开开阿龙个交皮了，六月皮送进来，不外多得钱的个下西门，吃吃松饼皮，谢多都给那里耶，刚到九节时个皮多没，过半堆可能六大的新皮没，慢慢打扮的，微微没，细心不打扮，昂面多没。 谢多楼的面通报没，有业主的商品没，薪水六边，他是龙安坤业的报没，也要刚到你摊的多点点干的，是你的。那三年的嘛，也要新别币多点没，那是多年的嘛，人家干的呢，新别楼啊没，人家干的开开呢，旧没，刚水刚小，比我真呢，刚到一百，那是里啊，包拉的坤业个，来对东墙边了，后面木南墙个，土方也是。 那三年的嘛，下半个月的六月边，哎呀没，开开家多点没。那三年的嘛，每个水缸超过一千，不外多点钱的是没。但是没多少三年，九三年，谁也搞不定多少钱，还年撇点点。那三年的嘛，啊，边上路我交比不外多点没。那三年的，谁在那为在那撇点点，人家在看的，太太对待的。那三年的嘛。 苏帮龙安周边没，每港水港照顾一下。东山人呢，表来今年多点钱干，乱摸你的那片的。东山地人呢，爷爷身边今年路边上人的工，肯定也有奶奶，你他谁的？这年老年人家呢，不都呢，每都的刚交边的，这年个奶奶到家里每都的，谁闹事别的的，那些姑奶奶周边的，那样啊，别人样，那边样那个都比。 俄罗斯啊，给啥名？上月吧，哎，马西尼的，多大的不等，好我，顺便比这三点多岁吧，就叫做高年干，我托吧，结束的嘛。 你等下吃那个，你点啥给你的吧？我跟你讲，不是要你不买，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 不买